င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတံလွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တံလွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတံလွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်ခင်ဗျာမွေးနေဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့အောက်တိုဘာလ6ရက်နေ့မှာကြာရောက်တဲ့မွေးနေ့ရှင်များကတော့ဗမော်မျိုးမှရဲမြင့်သိန်းမော်လမြိုင်မျိုးမှတိန်သိန်းညွန်စကိုင်းမျိုးမှမအောင်ကျော်မိုးဟင်္ဒရာမျိုးမှမနှင်းလက်ဝင်ပြင်းဦးလွင်မှမကျင်ကျင်ဝင်စိန်ကျိုးဆက်တီလာရှင်အတင်ကိုင်းမှဆစ်ဆဲအလိဇဘက်ချစ်ပုံမန္တလေးလာပြီဝန်တောင်ပြားတန်းမှဒဲနစ်ဟူပြုံးလွင်နောက်ခန့်ကြီးပီတီရေကူကံမှချာဘရိုက်ကောသာသနာမှပါလာဆိုင်မွန်ဘရူးဒယ်ဘိုးပြဲမှရီယန်ရှိုင်ထက်အောင်စကိုင်းတိုင်းရွာတစ်ကြီးမှဝင်းစော်တို့ပဲဖြစ်ပါတယ်ဒီကနေ့အောက်တိုဘာလ6ရက်နေ့မှာကြက်ရောက်တဲ့မွေးနေ့ရှင်များနာစဉ်အပေးနေသူများအားလုံးပေါ်ဖျားရှင်ရဲ့ကောင်းကြီးများစတဲ့တဘူတူ၍ခံစားရပါစေကြောင်းအချက်တမတရားမြန်မာဝိုင်းစီတင်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်ပေရင်တည်တန်ရှင်နွဲ့ယူဝင်းတည်ဆိုထားတဲ့မဆိုင်မတွလိုက်ဆိုဆိုတဲ့ဓမ္မတချင်ကိုတင်ဆက်ပေးလိုက်ပါတယ်
ဒီနေ့ကျွန်တော်တို့ရဲ့ကောင်းမြတ်တဲ့စုတောင်းမြတ်တာညီချင်ရဲ့အရှင်ဖြစ်တော်မူသောဦးထောင်ရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးညီချင်တရားမူရရှိစေပြီးတရားမျှတစေတော်မူပါညီချင်ရဲ့အတွက်တိုက်ပွဲဝင်ရွှေလွှဲသွားခဲ့ကြသော အစာနီသူရဲ့ကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ဂျေဇုတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးအတွက်ရှေးတန်းမှာကြိုးစားပေးခဲ့ကြသောယေရင်တော်နှလုံးလာပိုင်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါသူတို့အားလုံးသည်ဘာသာတရားများယုံရရင်ကျေးမှုများလူမျိုးများမတူညီကြတော့လေ တူညီသောရှိမှန်ချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲကကျိုးပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေမိအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြည်ကြီးကိုတန့်စင်စေတော်မူပါစေချောပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်းထဲမှာကျင်းလင်းရှောက်လန်းနေသောအပြစ်သားများ စိတ်နှလုံးတင်းမှာခက်ချမ်းနေသူများအသိဉာဏ်အမောင်းဖုံးလွှမ်း၍ရစ်စစ်ကြံကြုံနေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစေချောတန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိတိလောကီအာနာမြမတည်မြဲချောင်းသူတို့အားသိရှိစေတော်မူပါ အာဇာနည်တို့၏အသွေးသည်အချိန်နှင့်မဖြစ်စေဘဲတနေ့သောအချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖြစ်စေချောခြင်းခံယူခဲ့ကြသောကိုရိုရှင်၏သားသမီးများကိုကိုရိုဤကောင်းငယ်နိုင်ငံတော်၌လည်းခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌ စစ်မှန်သောငြိမ်းချမ်းမှုတရှိရာကောင်းငင်ရွှေပြည်တော်ဝယ်အာဇာနည်သူရဲ့ကောင်းမြတ်နှင့်ပြန်လည်ဆုံစည်းနိုင်ကြပြီးခုံပြုချီးမွမ်းနိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတတ်မှုဤနေမင်းဖြစ်သောကိုရိုရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြစ်အာမင် လာစွာသောဓမ္မမိတ်ဆွေပေါင်းတို့ဒီကနေ့ကြားနာထောက်ရှုရတဲ့ဧဝံဂေလိကျမ်းစာတော်မြတ်မှာသခင်ခရစ်တော်ဖျားရှင်ကိုယ်တိုင်သင်ကြားစီရင်တော်မူခဲ့တဲ့အကောင်းဆုံးသောဆုတောင်းမြတ်တာဖြစ်တဲ့ကောင်းကင်ဘုံ၌မြတ်တာအကြောင်းကိုကြားနာရပါတယ်။ကောင်းကင်ဘုံ၌မြတ်တာကိုရွတ်ဆိုတဲ့အခါမှာဖျားသခင်ကိုအဖလို့ခေါ်တာခွင့်ရှိပါတယ်။ဖျားနဲ့လူဟာအဖေနဲ့သားသမီးတွေလိုမျိုးကြီးစုတော်
င်ပူဆောင်ပေးခဲ့တယ်အဖဆိုတဲ့စကလုံးကိုယေရှုဖျားရှင်ကပုံစံအမျိုးမျိုးခံစားချက်အမျိုးမျိုးနဲ့သွန်သင်ဆုံးမခဲ့ပါတယ်အဖလို့ခေါ်တာဆူတောင်းခြင်းတွေကိုဓမ္မသစ်ကျမ်းစာတော်မြတ်ထဲမှာလည်းတော်တော်များများတွေ့ရပါတယ်ခရိယန်တိုင်းကဖျားကိုအဖလို့ခေါ်ပြီးဘယ်အခြေအနေမှာမဆိုဆူတောင်းလို့ရပါတယ်ကောင်းကင်ဘုံ၌မြစ်တာရဲ့ပထမအပိုင်းမှာဖျားသခင်ကိုရည်ညွှန်းပြီးဖိတ်ခေါ်ဆန္ဒပြုတဲ့အချက်၃ချက်ရှိပါတယ်ဖျားကိုအဓိကဗဟုပြုထားတယ်ကိုတော်ဤနာမတော်အားယုံကြည်လင်းမြတ်ခြင်းရှိပါစေနိုင်ငံတော်သည်ရောက်ပါစေအလိုတော်သည်ပြည့်စုံပါစေဆိုတဲ့အချက်၃ချက်ကိုအဓိကအားဖြင့်တွေ့ရပါတယ်ဒုတိယပိုင်းမှာကျတော့ကျွန်တို့အတွက်လူအပ်ရာဖိတ်ခေါ်တောင်းဆိုထားတဲ့အချက်၄ချက်ကိုတွေ့ရတယ်နေ့စဉ်စားစရာအပြစ်ခွင်လွတ်ခြင်းအနောက်အရှက်မှကင်းလွတ်ခြင်းမကောင်းမှုမှလွတ်မြောက်ခြင်းစတဲ့လိုအပ်ချက်၄ခုကိုတွေ့ရပါတယ်။ကောင်းကင်ဘုံ၌မြတ်တာကိုသိချာကြည့်အောင်။စကလုံးတစ်လုံးပျောက်နေတယ်။အဲ့ဒါကငါဆိုတဲ့တကူကောင်းဆန်တဲ့စကလုံးဖြစ်ပါတယ်။ငါငါငါဆိုပြီးတော့မှဒီမြတ်တာမှမတွေ့ရဘူး။သခင်ယေရှုသွန်သင်ခဲ့တာက We and You ကျွန်ုပ်တို့ဆိုတဲ့စကလုံးကိုသုံးပြီးဗ
ဖျားကိုတော့ကိုရောဆိုတဲ့စကားလုံးကိုသုံးပါတယ်ကိုရောဤနာမတော်အားယုတ်သိလေးမျက်ချင်းရှိပါစေသောကိုရောဤနိုင်ငံတော်သည်ရောက်ပါစေသောကိုရောဤအလိုတော်သည်ပြည့်စုံပါစေသောကိုရောရဲ့နာမကိုရောရဲ့နိုင်ငံတော်ကိုရောရဲ့အလိုတော်ဆိုပြီးတွေ့ရတာပါငါနာမည်ငါနိုင်ငံငါအလိုဆိုပြီးဆုမတောင်းခိုင်းပါဘူးငါဆိုတာထက်ကျွန်ုပ်တို့ဆိုပြီးဆုတောင်းစေခဲ့ပါတယ်ကောင်းကင်ဘုံ၌မြတ်တာရဲ့ဒုတိယအပိုင်းမှာဆိုရင်ကျွန်ုပ်တို့အားနေ့စဉ်စားเสียပေးပါကျွန်ုပ်တို့ခွင့်လွတ်သလိုမျိုးကျွန်ုပ်တို့အပြစ်ကိုလည်းခွင့်လွတ်ပါဒါတွေကိုကြည်ချင်းအဖြစ်အများနဲ့အတူတူဆုတောင်းရတယ်ဆိုတာကိုသိသာစေပါတယ်တူဦးကောင်းဖို့အတွက်ပဲမဟုတ်ဘူးအများကောင်းဖို့အတွက်ဦးစားပေးရတယ်စားเสียကိုတို့အတွက်ပဲတောင်းတာမဟုတ်ဘူးငတ်မို့နေတဲ့စင်ရဲသားတွေအတွက်ပါတောင်းခံရမယ်ဆိုတာကိုတတိပေးပါတယ်။ငါအတွက်ဆိုပြီးတကူကောင်းဆန်စတွေးလာပြီးဆိုရင်တော့အတ္တတွေနဲ့စိမတ်တွေဝင်လာတော့တာပဲ။ငြိမ်ချမ်းခြင်းဆိုတာအာလုံးပူပေါင်းမှရတာပါ။ငါအတွက်ပဲကြည့်ရင်တော့ငြိမ်ချမ်းခြင်းလည်းမရှိနိုင်ပါဘူး။ဒါကြောင့်ဆုတောင်းတဲ့အခါမှာငါအတွက်ဆိုတာထက်ငါတို့အားလုံးအတွက်ဆိုပြီးတောင်းပါ။အထူးသဖြင့်ဒီလိုမျိုးအချိန်မှာဒုက္ခရောက်နေသူမြမပြည်သူတွေအတွက်ပို့ပြီးဆူတောင်းပေးရမယ်သူတို့ရဲ့မျက်ရည်ဆက်တွေကကိုယ့်ရဲ့ရင်ကိုလာမထီသေးဘူးဆိုရင်ကျွန်တို့နှလုံးသားတွေကမာကျော်ခတ်ထန်နေလို့ပဲဖြစ်ပါတယ်နှလုံးသားကိုပျော့ပြောင်းပြီးအများအတွက်စာနာတတ်ဖို့လိုအပ်တယ်ကရုဏာပြတတ်ဖို့ရန်အတွက်အရေးကြီးတယ်ဖျားရှင်ရဲ့သားသမီးတွေဖြစ်တာမို့လို့တယောက်နဲ့တယောက်အတွက်ပို့ပြီးဆူတောင်းပေးကြရပါမယ်ဒီနေ့တရားဩဝါဒလေးကိုကြားနာပြတဲ့အခါမှာစိတ်ထဲကနေဒုက္ခအခက်ခဲရောက်နေကြတဲ့မြမပြည်သူလူထုအတွက်ကောင်းကင်ဘုံ၌မေတ္တာတပုတ်ကိုရွတ်ဆိုပြီးဆုတောင်းပူဇော်ပေးလိုက်ကြပါဓမ္မမိတ်ဆွေများအားလုံးကိုဖျားရှင်ကောင်းချီးမင်္ဂလာပေးပါစေအားလုံးပဲမင်္ဂလာပါရှင်အာရီကနေကြိုဆိုပါရစေကျွန်မကဂျူလီယက်ဂျူဂျူခင်ပါဒီနေ့မှလက်ထက်ချင်းနဲ့အိမ်နောင်တဲ့ဘဝအကြောင်းလေးတွေကိုမျှဝေပေးသွားခြင်းပါလေပြည့်တက်ကြည့်ရှင်အမျိုးသားနဲ့အမျိုးသမီးလက်ထက်ကြတယ်လက်ထက်ပြီးသွားတာနဲ့တပြိုင်နက်အိမ်နောင်တဲ့ဘဝကိုရောက်သွားကြပြီနှစ်ဦးတည်ထောင်တဲ့ဘဝဆိုတာကအင်မတန်မြင့်မြတ်လှပါတယ်မိမိကိုယ်ကိုယ်ရဲ့ဖခင်ကနေပေးရတဲ့ဘဝကိုရရှိကြတာပါဒါကိုအများအားဖြင့်တတိမထားမိကြပါဘူးရှင်အမှုမဲ့အမှတ်မဲ့ဖြစ်နေတတ်ကြပါတယ်ဥပမာတချို့ယောက်ျားလေးတွေကချစ်သူနဲ့အိမ်အောင်ပြုကျင်ပြီးဒါပေမဲ့ချစ်သူကအချိန်ဆွဲနေတဲ့လက်ထပ်ခွင့်မရကြသေးဘူးတချို့ကြတော့လေငါကအိမ်အောင်ပြုဖို့အချိန်တက်ပြီဒါပေမဲ့ချစ်သူမရှိဘူးသူ့ကိုရွေးချယ်မဲ့သူမရှိဘူးတချို့မို့အိမ်အောင်တဲ့ဘဝဆိုတာကအင်မတန်မှတန်ဖိုးရှိလာပါတယ်လက်ထပ်လိုက်တယ်ဆိုတာနဲ့တပြိုင်နက်အိမ်အောင်တဲ့ဘဝကိုရောက်သွားပြီမိမိရည်မှန်းထားတဲ့ပန်းတိုင်ကိုအောင်အောင်မြင်မြင်ရောက်ရှိဖို့ခင်ပုံးကစနီးပါရစ်ပတ်ဆက်နွဲပြီးတော့နားလည်မှုတွေအပြည့်နဲ့နှစ်ယောက်စလုံးကဦးဆောင်မှသာကောင်းမွန်တဲ့အိမ်ဆောင်ရေးကိုရရှိမှာပါဒါအပြင်လည်းအောင်မြင်တဲ့ relationship ကိုထိမ့်သိမ့်နိုင်ဖို့ချစ်ချင်းမြတ်တာတွေနဲ့တီခန္ဓာတွေခွင့်လွှတ်တာတွေဒါတွေကအဓိကလိုအပ်တာပဲမဟုတ်ပါလားဒီအချက်တွေကိုနှစ်ဦးစလုံးမရှိခဲ့ရင်တောင်မှတဦးကတော့တေးကြပါရှိမှနမောဆိုရင်တော့ကန်စိုးမှုမှောင်ကြသွားနိုင်ပါလေရှင်တချို့ဆိုရင်လေအိမ်တောင်တဲ့ဘဝရောက်ပြီးကမှချစ်ချင်းမြတ်တာနဲ့ပတ်သက်လို့တူဦးနဲ့တူဦးတန်တရားတွေဖြစ်စကားတွေများရံဖြစ်ပြဿနာတွေဖြစ်ကြတာစူပူမှုတွေဖြစ်ကြတာဒါတွေကအိမ်တောင်တဲ့ဘဝမှာအဓိပ္ပာယ်မရှိလာပါဘူးဒီလိုတန်တရားဖြစ်မှုတွေနဲ့စကားများကြတဲ့အကြောင်းရင်းကိုတော့ဒီစုံတွဲကဘယ်တော့မှရှာမကြည့်ကြလို့ပဲဖြစ်တယ်အသက်နိုင်ဆုံးစူးစမ်းပြီးတူရဲ့ခံစားချက်ကိုတူကနားလည်ပေးနိုင်မယ်ဆိုရင်တော့တူရဲ့အားနည်းချက်နဲ့အပြစ်တို့ကို forgive and forget ပေါ့နော်ဒီလိုလုံးပေးနိုင်ရင်အိမ်တောင်တဲ့ဘဝကိုပြည့်စုံစွာနဲ့နေနိုင်သွားနိုင်မှာပါပြည့်တက်ကြီးလည်းသိမှာပါအိမ်တောင်တဲ့ဘဝဆိုတာဇုံရဲတွဲကိုစိတ်ရှိဖို့နှိမ်ချတဲ့စိတ်နေစိတ်ထားရှိဖို့ကိုခြင်းစာတရားရှိဖို့သင်ပေးတဲ့လေခွင်းပြင်းကြီးမှရှိတဲ့ကြောင်တကြောင်ဆိုရင်လည်းမမှားပါဘူးချစ်ချင်းနဲ့နားလည်မှုတွေကိုနှစ်ဦးနှစ်ဖက်ပေါင်းစပ်ပြီးတော့ပြန်လည်ပတ်သက်မှုတွေနဲ့ပြည့်ပြည့်စုံမှသာအိမ်တော်ကြီးကမျှကြည်ရှိပြီးတော့က
ောင်းမွန်တဲ့ငြိမ်းချမ်းတဲ့အိမ်ောင်ကြီးကိုရရှိမှာပါ။အိမ်ောင်တဲ့နှစ်တွေကြာလာလေးလေးသဘောထားကွဲလွဲမှုတွေပဋိပက္ခဖြစ်မှုတွေများလာပြီးတော့အချစ်စစ်ဆိုတာမရှိတဲ့လောက်ဖြစ်သွားတယ်လို့တချို့ကပြောတာတွေကြားပူပါတယ်။ဒီလိုဖြစ်ရတာဟာနားလည်မှုတွေတဖြည်းဖြည်းလျော့လာသလိုတဦးနဲ့တဦးလည်းနားလည်ဖို့မကြိုးစားခြင်းကြတော့လို့ထင်ပါတယ်။စစ်မှန်တဲ့ယဉ်ကျေးဆက်နွယ်မှုကိုရဖို့ဆိုတဲ့အခြေခံအချက်ကတော့တရားနဲ့တရားနားလည်ဖို့မုံချလိုအပ်တဲ့အရာပါ။အမျိုးသားသဘာဝကတော့တွေးခေါ်မျှော်မြင်စင်ကြယ်တတ်တဲ့သဘောနဲ့အမျိုးသမီးသဘာဝကတော့စိတ်ခံစားချက်ကိုမလျှော့ဘဲနဲ့စုပ်ကန်ထားတတ်တဲ့အချက်ရှိပါလေ။ဒီတော့ကမြင်းပြိုင်တဲ့အကြောင်းလိုပဲအပြိုင်နဲ့သွားနေတော့မစုံဖြစ်တော့သလိုမဆွေးနွေးဖြစ်တော့ဘူး။ဒီတော့နှစ်ဦးစလုံးမှာအချစ်မေတ္တာဆိုတာကရှာမတွေ့နိုင်တော့ဘူးပေါ့နော်။ဒီတော့နှစ်ဦးစလုံးမတူကွဲပြားတဲ့သဘာဝကိုနားလေသဘောပေါက်ပြီးတော့မိမိတို့စိတ်ကိုထိန်းချုပ်ပြီးတော့တဦးကိုတဦးကြိုးစားပြီးလက်ခံပေးနိုင်ရင်အကောင်းဆုံးပါပဲရှင်။အင်တာနက်အရှင်းလာလေလေ။စစ်မှန်တဲ့ချစ်ချင်းမေတ္တာရဲ့အပြည့်ရှိတဲ့ relationship ကရှိတော့ရှိပေမဲ့လို့တချို့မှာတော့အင်မတန်ရှားသွားတယ်လို့ဆိုပါတယ်။ကိုလက်တွဲဘော်ကပြောလာတဲ့ပြဿနာကိုကိုကတက်ဆန်တဲ့သူကို့မှာတာဝန်မကင်းဘူးဆိုတဲ့ယဉ်သေးမှလာတဲ့စိတ်နဲ့မေတ္တာနဲ့ဂရုတစိုက်နားထောင်ပေးရမှာပေါ့နော်။အဲ့ဒါဆိုရင်တော့လက်တွဲဘော်ကလည်းငါရဲ့ပြဿနာကိုတကယ်စိတ်ဝင်စားပြီးတော့နားထောင်ပေးပါလားဆိုပြီးတော့သူဟာငါ့ကိုဂရုတစိုက်ပါဝင်ပတ်သက်နေတာပဲ။အဲ့ဒီလိုယဉ်ထဲမှာခံစားလာရပြီးတော့တူရဲ့ခံစားချက်ကိုတူက respect ပေါ့နော်။လေးစားသမှုရှိနေရမှာပါ။ကျမဖတ်ဖူးတဲ့စာအုပ်တုံးမှာတော့ဇနီးတွေကဖရာတရားယူတည်ကိုင်ဆိုင်ပြီးတော့စိတ်ရှိပြီးခံတတ်တယ်။ချစ်ချင်းတရားရှိတယ်။ခွင့်လွတ်နိုင်တဲ့အရေးချင်းတွေရှိတယ်။ဆိုရင်တော့သူ့လက်တွဲဘော်ကကြမ်းတမ်းအချိုးမပြေပြီမဲ့လေ။ပြောင်းလဲနိုင်အောင်လို့လွတ်နိုင်တယ်လို့ကျမအဲ့လိုဖတ်ဖူးပါတယ်။ဒါကြောင့်မို့ခင်ပွန်းတဲ့ဇနီးတွေလို့ကြားမှာရင်းနှီးကြွဝင်တဲ့ဆက်နွယ်မှုကိုအပြန်အလှန်လေးစားမှုတွေချစ်ချင်းတရားတွေနဲ့ကင်တွယ်ဖြည့်ရှင်းနိုင်ရင်တော့ခီးပေါက်ပါလေဒီအချက်တွေကတော့ pillar of happy marriage ပဲမဟုတ်ပါလားရှင်မိမိရဲ့အိမ်တော်တာယာဖို့အတွက်မိမိရဲ့ကိုယ်ပိုင်ဉာဏ်စွမ်းနေနဲ့ကြိုးစားတည်ဆောက်လို့လည်းရပါတယ်ဆိုတာကိုတင်ပြရင်တာယာတဲ့အိမ်တော်တဲ့ဘဝကိုတည်ဆောက်နိုင်ကြပါစေနာဆင်ပြီးတဲ့သူတူတယောက်စီတိုင်းကိုလည်းအထူးပဲကျေးဇူးတင်ပါတယ်။ตาရအေးချမ်းနဲ့နေလေးတနေကိုပန်ဆိုင်နိုင်ကြပါစေ။ဒုတိယကမ္ဘာစစ်ကာလကလူအများ၏အသက်ကိုကယ်တင်ခဲ့သောရဟန်းမျိုးကြီးညိုလေးစားရသူအဖြစ်ကြီးညာခံရခြင်းတည်းအမိကက်သလစ်သာသနာတော်ကြီးနိုင်ယဟန်နာတပါတင်မြောက်နိုင်ရန်အတွက်အဆင့်၄ဆင့်ရှိပါတယ်ဖြစ်ဖျားသခင်အစေခံဖြစ်ကျင်ညာခြင်း၂ကြီးညိုလေးစားရသူဖြစ်ကျင်ညာခြင်း၃သူတော်မြတ်ဖြစ်ကျင်ညာခြင်း၄ယဟန်နာဖြစ်ကျင်ညာခြင်းတို့ဖြစ်ပါတယ်မကြခင်ကကြီးညိုလေးစားရသူဖြစ်ကျင်ညာခံလန်းရသောယဟန်မျိုးမှာ Barnet of the Mother of Beautiful ဖြစ်ပါတယ်သူသည်ဒုတိယကမ္ဘာစစ်အတွင်း၌တိတ်ဆိတ်စွာဖြင့်သူရဲကောင်းမှတ်တမ်းဝင်ခဲ့သူများအနက်တဦးဖြစ်ပါတယ်သူပြန်လွန်ချိန်၌တက်တော်30သာရှိပါသေးသည်ပိုလန်နိုင်ငံ၌ပြန်လွန်ခဲ့ပါသည်သူသည်ယေရှုသခင်ဒဏ်ရာတော်အသင်းဝင်ဘုန်းတော်ကြီးဖြစ်ပါသည်ဒုတိယကမ္ဘာစစ်ကာလ၌သူသည်ပိုလန်နိုင်ငံ၌တိုးတိုးတိတ်တိတ်တည်င်းသုံးနေခဲ့ရသူဖြစ်ပါသည်သူအားယဟန်နာတင်မြောက်နိုင်ရေးအတွက်တည်င်းအချက်အလက်များစုဆောင်းတင်ပြရေးတာဝန်ကိုယူထားသော၎င်း၏အသင်းဝင်ဘုန်းတော်ကြီးခရစ်စတီယာနိုမက်ဆီမိုပါရာစီမစုဆောင်းရရှိသောအချက်အလက်များနဲ့ဤယဟန်မျိုးသည်ဒုတိယကမ္ဘာစစ်ကာလကဘုံဆန်ကြည်ဆန်အဆောက်အဦများပြိုကျပျက်စီးမှုများကြားအသက်ရှင်တန်ကျန်ရင်သူများကိုအခြေအနေရပေါက်တူးပေါက်ပြားတူးရင်းများမပါဘဲနှင့်လက်ချောင်းများဖြင့်အပြက်အစီးကြားတူးဖော်ရှာဖွေခဲ့သူဖြစ်ပါれတေဆုံသွားကြသူများကိုလည်းခရိယန်တို့၏ဒလိအတိုင်းဂုံတိတ်ခါရှိရှိမြုံနှံတကြိုးပေးခဲ့ပါれမသေးပဲဒဏ်ရာများဖြင့်ရှင်တန်ကျန်ရင်သူများကိုမူကိုယ်တိုင်ထမ်း၍စေယုံတို့ပို့ဆောင်ပေးခဲ့ပါれထို့များသာမဟုတ်သူတရင်သုံးသောကြောင်းအနီနာရှိဆေးရုံများဘုံဖောက်ခွဲခံရသောအခါမျိုး၌လည်းသူ၏ဘုံကြီးကြောင်းကိုဆေးရုံအဖြစ်လူနာများကိုစောင့်ရှောက်ကူတပေးခဲ့ပါသည်။သူသည်ဝိညာဉ်ရေးဆိုင်ရာစာပေများကိုလည်းရေးသားခဲ့သူဖြစ်ပါသည်။ဝိညာဉ်ရေးစာပေများရေးသားသည့်ဆိုရ၌စာမျက်နှာများစွာပါသောစာအုပ်ထူးထူးထက်ထက်များကိုရေးသားခဲ့ခြင်းတည်း
တနေ့တာအတွင်းဝိညာဉ်ရေးအတွေ့အကြုံများပေါ်လာသောအခါစာရွက်အပိုင်းစာများပေါ်တွင်ချက်ချင်းချရေးမှတ်ထားတတ်သည်ထိုစာရွက်အပိုင်းစာများကိုမြစ်စာပလင်ချေရေး၌တွားချထားလေရှိပါသည်ထိုစာရွက်အပိုင်းစာကိုတနေ့တာ၏တချင်ချင်း၌ကြုံကြိုက်သောဘာသာသူတဦးဦးကထိုစာရွက်အပိုင်းစာကိုယူ၍မှတ်သားလေရှိပါသည်အံ့အားသင့်စရာကောင်းသည်မှာသူချရေးလိုက်သောအကြောင်းအရာတိုင်းသည်ထိုစာရွက်အပိုင်းစာကိုတွေ့သားသောသူအတွက်တမင်ရည်ရွယ်ရေးသားတကယ်သို့ဓာတ်ရိုက်သက်ဆိုင်နေပါသည်သူတက်ရှိချင်းစားရှိနေစဉ်ကပင်လည်း၎င်းတို့၏အသင်းဝင်ထဲမှယဟန္နာဖြစ်သွားခဲ့သောစိတ်ဂါဘရီယယ်နှင့်တူသည်ဟုသတ်မှတ်ခဲ့ကြပါသည်အဆိုပါယဟန္နာသည်လူငယ်တို့ကိုမှိုင်းမှသောယဟန္နာဖြစ်ပါသည်စိတ်ဂါဘရီယယ်သည်၎င်းကြီးညိုခံရသူအဖြစ်သတ်မှတ်ခံရသူတို့နှစ်ပါးလုံးသည်အလွန်လေးစားဖွယ်ကောင်းပြီးအလွန်ရည်မှုန်တိမ်မွေးကြပါသည်ဤအရေးချင်းနှစ်ခုသည်အသင်းအဖွဲ့၏နေထိုင်ရာတွင်အလွန်အရေးကြီးသောအချက်ဖြစ်ပါသည်ဤအရေးချင်းများသည်ယုံကြည်ခြင်းညှော်လင့်ခြင်းနှင့်ချစ်ချင်းပါရမီကိုအားကောင်းလာစေပါれ။ဤအရေးချင်းများကို၎င်းတို့နှစ်ပါးလုံးကြင်ကြံရှင်သန်ခဲ့ကြပါれ။ယဟန်မင်းကြီးကသူ့အားကြီးညိုခံတိုက်သူအဖြစ်မကြမီကကြီးညာလိုက်ခြင်းဖြင့်ပိုလန်နိုင်ငံမှာပါရှန်နစ်အသင်း၏ပထမဆုံးယဟန်နာဖြစ်လာပြီးအသင်းတစ်ခုလုံး၏24ပါးမြောက်ကြီးညိုခံတိုက်သူဖြစ်လာပါれ။ပါရှန်နစ်အသင်းတစ်ခုလုံးအနေဖြင့်ယဟန်နာ9ပါးကြီးညိုခံတိုက်သူ24ပါးဖျားသိက္ခာအစေခံ9ပါးရှိပြီးဖြစ်ကြောင်းရုံးရပုစ်တရင်အရသိရှိရပါれ။ကောင်းကြီးကိုခံယူခဲ့ခြင်းတည်းစိတ်ပီတာဖျားကြောင့်ကြီးအပြင်၌တီလုံးတံများဖြင့်စူညံနေပါれအဘေကြောင့်ဆိုသောအလဲခစ်ကပင်ခရာတက်ဖွဲ့ရဟမင်းကြီးထံမှကောင်းကြီးခံယူပြီးနောက်ပြန်လဲထွက်ခွာနေခြင်းဖြစ်ပါれသူတို့သည်တူစကာနာခရိုင်စီအနာမျိုးတွင်ရှိတိုရီတာမျိုးအားကိုစားပြုသောအဖွဲ့ဖြစ်ပါれယခုကဲ့သို့သောအခမ်းအနားကိုစိန့်ဂျိုဆစ်ပွဲနေ၌ကျင်းပလိရှိတော်လဲယခုနှစ်၌မူကက်ယောဂါဆိုကြောင့်ရွှေဆိုင်ထားခဲ့ရာယခုမှကျင်းပခြင်းဖြစ်ပါれရဟမင်းကြီးက၎င်းတို့အဖွဲ့အားကျိုးစိုးနှုတ်ဆက်ရင်၎င်းတို့အဖွဲ့ကိုစားပြုသောမြို့သူမြို့သားများကိုလည်းထို့အတူထိုမြို့တော်၏ဆရာတော်စတီဖန်နိုမန်နီတီအားလည်းနှုတ်ဆက်ပါကြောင်းမိန့်ကြားခဲ့ပါသည်။ဤဘင်ခရာအဖွဲ့ကိုစိန့်ဂျိုဆက်ဘင်ခရာအဖွဲ့ဟုအမည်ပေးထားပါသည်။ယခုကဲ့သို့လာရောက်ဂါရဝပြုရခြင်းရည်ရွယ်ချက်နှင့်ပတ်သက်၍အဖွဲ့၏ဥက္ကဋ္ဌဖြစ်သူယူရီကာရီနီကရဟမင်းကြီးကယခုနှစ်ကိုစိန့်ဂျိုဆက်နှင့်အဖြစ်ကြေညာထားသကဲ့သို့စိန့်ဂျိုဆက်၏နှစ်ကိုကျိုးစိုးသောအပြင်ပြိုင်ပွဲကိုကျင်းပမည်ဖြစ်ပြီးထူပြိုင်ပွဲ၌အနိုင်ရသည့်အဖွဲ့ကိုရဟန်းမင်းကြီးမှကောင်းကြီးပေးထားသောအလံကိုပေးရန်စီစဉ်ထားကြောင်းပြိုင်ပွဲမှာမြဲပြိုင်ပွဲဖြစ်ပြီးဤပြိုင်ပွဲကိုနှစ်စဉ်မတ်လ19ရက်နေ့စိန့်ဂျိုဆက်ပွဲနေ့၌ကျင်းပလေရှိကြောင်းယခုရဟန်းမင်းကြီးကောင်းကြီးတော်ကိုခံယူပြီးအမျိုးသည်အဆဆအယယအစဉ်ပြေချုံးမွေသွားမည်ဟုမျှော်လင့်ကြောင်းပွဲတော်ကိုလည်းလာပေါင်းများစွာနှောင်းပြီးမှကျင်းပရကြောင်းသူကရှင်းပြခဲ့ပါသည်မျိုးတော်ဝင်ဂျာဂိုမိုကရာစီကလည်းပွဲတော်ကိုကျင်းပရန်အတွက်ထူးခြားသောရဟမင်းကြီးကောင်းကြီးကိုခံယူရရှိပြီးဖြစ်၍အတိမ်ဆောင်မရှိကျင်းပနိုင်မည်ဖြစ်ပြီးဤကောင်းကြီးကိုခံယူရရှိခြင်းသည်မိသည့်ခံစားချက်နှင့်မတူကြောင်းထုတ်ဖော်ပြောဆိုခဲ့ပါသည်။ဤပင်ခရာဖွဲ့နှင့်တူ၎င်းတို့ဆရာတော်ကိုရိုင်းလည်းလိုက်ပါလာပြီးဖျားဘူးများနှင့်တွေ့ဆုံပြီးသောရဟမင်းကြီးနှင့်လည်းခိတခဏစကားပြောဆိုခွင့်ရခဲ့ပါသည်။ရဟန်းမင်းကြီးဖရန်စစ်နှင့်ခိတခဏတွေ့ဆုံနှုတ်ဆက်စကားပြောခွင့်ရခဲ့သောဆရာတော်အားရဟန်းမင်းကြီးကျမ်းမာရေးနှင့်ပတ်သက်၍မေးမြန်းကြည့်ရာကျမ်းမာကြောင့်ဟန်ဂေရီနှင့်ဆလိုဗက်စကီးယားတမန်တော်ခီးစင်နှင့်ပတ်သက်၍အလွန်ကျဉ်တဲ့နေကြောင်းပိုမို၍ကျမ်းမာနေကြောင်းအကြီးစားခွဲစိတ်မှုအပြီးခံစားခံထမ်းနေရသောဝေဒနာများပေါ်ပေါက်သွားသောကြောင့်အင်အားပိုမိုပြေဝနေပြီးညနာမှလည်းရွှင်ပြဝင်ပနေကြောင်းသူ၏တမန်တော်ခီးစင်နှင့်ပတ်သက်၍အကောင်းမြင်ပြီးအသီးပွင့်ကောင်းများတိပွင့်လာမည်ဟုမျှော်လင့်နေကြောင်းဖြေကြားခဲ့ပါတယ်။ဆရာတော်အနေဖြင့်ရဟန်းမင်းကြီးကောင်းချီတင်စကားများကိုဘာသာသူများနှင့်တွေ့ဆုံရန်ပြင်ဆင်နေသောအကောင်းဆုံးအချိန်၌ပြန်လည်လက်ဆင့်ကမ်းပေးပါမည်အကြောင်းဖြေကြားခဲ့ကြောင်း Rome Report တင်အရာသိရှိရပါတယ်။ကျမကတော့ Pinky Theory ကြော်ပါI'm not afraid to die.
မင်္ဂလာပါရှင်။ Radio Veritas Asia အာရှသမတရားအတံွေဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube Channel Twitter နဲ့ Instagram များမှာဖြစ်စီတင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဒီတွင် Radio Veritas Asia အာရှတမန်တရားအတံလွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြပါပြီ။ဟောတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။စုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။Thank you.